One channel ကိုကြည့်ရှုနေကြတော့မိတ်ဆွေများအားလုံးမင်္ဂလာပါခင်ဗျာ။ One channel ကနေပြီးတော့အပတ်စဉ်အယူတော်မင်္ဂလာဟောဆန်းနေတဲ့လာစဉ်ရတရားတွေကိုထုတ်လင်းပေးလဲရှိပါတယ်။ကျွန်တော်ကတော့အပမင်းသင်္ခါရတပီးရင်အောင်ခင်မြင့်ဖြစ်ပါတယ်။ဒီတစ်ပတ်ဇွန်လ28ရက်ကနေပြီးတော့ဇူလိုင်4ရက်နေ့ထိကျွန်တော်ဂျာတာပြည်နေမူဖောက်သူများဂျာတာပြည်သားသမီးများအတွက်တပတ်တာယူတော်မင်္ဂလာဟောဆန်းအောင်ဟောကြားပေးတော့မှာဖြစ်ပါတယ်။ဒီတစ်ပတ်အတွင်းမှာတော့ဂျာတာပြည်နေမူဖောက်သူတွေဟာဘလို့အခက်အခဲတွေပဲတွေ့တွေ့မပူပါနဲ့ဘာလို့မပူပါနဲ့ဆိုတော့ကျွန်တော်တို့ရှေ့လူကြီးတွေပြောနေကဘယ်မင်းမြတ်ကနေပြီးတော့ကိုယ်ဝင်ကယ်လိုက်တယ်လို့ကျွန်တော်တို့အားလုံးပြည်တယ်သွားမယ်အားလုံးအဆင်ပြေသွားမယ်ရက်တွေဖြစ်ပါတယ်အဲ့တော့တခုအကြံပေးချင်တာတော့တိတ်ပြီးစဉ်းစားမနေနဲ့တခုလုံးဆရာရှိတယ်ဆိုရင်စီဝါရွေးပဲဖြစ်ဖြစ်ဘယ်ကိစ္စပဲဖြစ်ဖြစ်ဘယ်လုပ်ပဲဖြစ်ဖြစ်တခုကိစ္စတွေဆိုတော့ကျွန်တော်စဉ်းစားမနေနဲ့အလုံးဆရာရှိတာကိုလှုပ်ချလိုက်အဲ့ဒီလိုလှုပ်ချလိုက်တာလည်းကျွန်တော်ပြောဆရာရှိရင်ပြောချလိုက်ဆုံးဖြတ်ဆရာရှိရင်ကျွန်တော်ဆုံးဖြတ်ချလိုက်ပါအဲ့ဒီဆုံးဖြတ်ချက်တွေကျွန်တော်လုတ်ကန်ဆောင်ရွက်တာတွေကကျွန်တော်မှန်သွားလိမ့်မယ်အဓိကပြောချင်တာကကိုလုတ်ဖြစ်ဖို့ပဲလိုတယ်အဲ့တော့ကိုလို့ဖြစ်အောင်လုပ်ဖို့လိုတယ်။ဘာမဆိုလုပ်ဖြစ်ရင်ကျွန်တော်တို့အောင်မီလို့ရတ်တမှန်မှာရက်တွေဖြစ်ပါတယ်။အဲ့တော့ဒီလိုရမျိုးတွေမှာဂျာရာလေးနဲ့မွေးဖွားသူတွေအနေနဲ့ဘာတွေနဲ့ပတ်သက်ရင်ကျွန်တော်တို့ကောင်းလဲ။ဘာတွေနဲ့ပတ်သက်ရင်အကျိုးရှိလဲဆိုတော့ကျွန်တော်ခီးသွားပြီးလုပ်ရမယ့်ကိစ္စမျိုးတွေ။ခီးသွားမယ့်လုပ်မယ့်ကိစ္စမျိုးတွေခီးသွားပြီးလုပ်ရမယ့်နိုင်ငံခြားခီးပဲဖြစ်ဖြစ်ပဲခီးပဲဖြစ်ဖြစ်ခီးနဲ့ပတ်သက်တဲ့ကိစ္စဆိုကောင်းတယ်။ခီးသွားပြီးလုပ်ရမယ့်ကိစ္စမျိုးတွေတုတ်တန်တက်တဲနဲ့ပတ်သက်တဲ့ကိစ္စတွေအသီးအနှံနဲ့ပတ်သက်တဲ့ကိစ္စတွေအတန်တို့ဂီတာတို့နဲ့ပတ်သက်တဲ့ကိစ္စတွေအနုပညာနဲ့ပတ်သက်တဲ့ကိစ္စတွေအလှကုန်ပစ္စည်းနဲ့ပတ်သက်တဲ့ကိစ္စတွေအလှပပစ္စည်းနဲ့ပတ်သက်တဲ့ကိစ္စတွေကြောဝတ်တို့ဝါတို့ရွှေတို့ယရနာပစ္စည်းနဲ့ပတ်သက်တဲ့ကိစ္စတွေလက်ဖက်ဆိုင်တို့လက်ဖက်တို့လက်ဖက်ဆိုလက်ဖက်ချောက်တွေနဲ့ပတ်သက်တဲ့ကိစ္စတွေအခုကျွန်တော်ပြောတဲ့ကိစ္စတွေနဲ့ဆိုရင်တော့ဒီလိုရမျိုးမှာဂျာရာပြည်နေမွေးဖွားသူတွေဟာထူးထူးခြားခြားအကျိုးပေးအောင်မြင်တဲ့ကိစ္စတွေဖြစ်ပါတယ်အဲ့တော့အဲ့ဒါတွေကတော့ကျွန်တော်တို့အကျိုးရှိအောင်မြင်ပြီးတော့ဘာနဲ့ပတ်သက်တော့ကျွန်တော်တို့တရေထားရလဲဆိုတော့ဥဒီနဲ့ပတ်သက်တဲ့ကိစ္စတွေအောက်ချိုရင်းနဲ့ပတ်သက်တဲ့ကိစ္စတွေအိမ်ဆောင်ပစ္စည်းနဲ့ပတ်သက်တဲ့ကိစ္စတွေအကြီးအကဲနဲ့ပတ်သက်တဲ့ကိစ္စမျိုးတွေအကျိုးဆောင်ပြီးလုပ်ရမယ့်ကိစ္စမျိုးတွေအုတ်တို့ဥတို့အေးတို့အင်းတို့နဲ့ပတ်သက်တဲ့ကိစ္စတွေအချိုရင်းနဲ့ပတ်သက်တဲ့ကိစ္စတွေမြေတို့အမွေတို့ဖုန်းတို့နဲ့ပတ်သက်တဲ့ကိစ္စတွေအမွေလိုပစ္စည်းမျိုးတွေပရိဘောဂပစ္စည်းတို့ပဲတို့ပြောင်းတို့ပညာရေးပါလာကြီးတင်တန်းနဲ့ပတ်သက်တဲ့ကိစ္စတွေအခုကျွန်တော်ပြောတဲ့ကိစ္စတွေနဲ့ပတ်သက်ရင်တော့တတိထားပြီးလောက်ကန်ဆောင်ရဲ့တင်တဲ့ရက်တွေဖြစ်ပါတယ်အဲ့တော့ဒီလိုရမျိုးတွေမှာဂျာရာရင်းနေမူဟောသူတွေကရောင်းကျင်တဲ့ပစ္စည်းရှိလို့တခုရောင်းမထွက်တဲ့ပစ္စည်းတွေရှိလို့ဆိုရင်ဒီပစ္စည်းတွေဝယ်မဲ့သူအမြန်လားအမြန်ရောင်းထွက်ဆိုပြီးကျွန်တော်အိုးကျမ်းပဲအိုးကျမ်းမဲ့တခုကျွန်တော်ရှာရတယ်ပေါ့နော်မရှိတဲ့အိုးအိုးတို့ကိုကျွန်တော်ရိုက်ခွဲပြီးအဲ့အိုးကျမ်းမဲ့နဲ့ကိုရောင်းကျင်တဲ့ပစ္စည်းတွေကိုကျွန်တော်တို့ထိရိုက်ခေါက်ပေါက်ပြီးမယ်ဆိုရင်ဒီပစ္စည်းတွေဝယ်မဲ့သူအမြန်လာပြီးအမြန်ရောင်းထွက်စေတဲ့ရက်တွေဖြစ်ပါတယ်အဲ့တော့ဒီလိုရမျိုးတွေမှာအိမ်တော်ရင်းအခြေရေးကိစ္စတွေကတော့ကျွန်တော်တာယာတဲ့ရက်တွေဖြစ်ပါတယ်အဆင်ပြေတဲ့ရက်တွေဖြစ်ပါတယ်ဝမ်းသာပျော်ရွှင်ရမယ့်ရက်တွေဖြစ်ပါတယ်အဲ့တော့အကျိုးပေးကံကောင်းစေတဲ့ခဏနံပါတ်တွေခဏနံပါတ်တခုရွေးချယ်မယ်လို့သုံးမယ်လို့ဆိုရင်ဂျာရာဘေးနေမွေးဖွားသူတွေအနေနဲ့ဒီလိုရမျိုးတွေမှာအကျိုးပေးကံကောင်းစေတဲ့ခဏနံပါတ်တွေကတော့4633ဆိုတဲ့ခဏနံပါတ်တွေဟာအကျိုးပေးကံကောင်းစေတဲ့ခဏနံပါတ်တွေဖြစ်ပါတယ်အဲ့တော့ကျန်းမာရေးနဲ့ပတ်သက်ရင်တော့ကျွန်တော်ဘာတွေတတိထားရလဲဆိုတော့အထူးသဖြင့်ပေါ့နော်အဲ့တော့ကျွန်တော်ဘိုက်အောင်တာပေါင်နဲ့ပတ်သက်တာအဲ့ဒါလေးတွေတော့ကျွန်တော်တတိထားရတဲ့ရက်တွေဖြစ်ပါတယ်အဲ့တော့ဒီလိုရမျိုးတွေမှာဂျာရာဘေးနေမွေးဖွားသူတွေအနေနဲ့ခလူကြံရကိစ္စတွေရှိလို့ကျူကျင်တန်းကျင်လို့အောင်မြင်ကျင်လို့ဆိုရင်ကျွန်တော်ဘာလို့အောင်လဲဆိုတော့အိမ်ဖျားမှာပဲကျွန်တော်တပြေပန်းနေဝီဝီဆာဆာကျွန်တော်ကတ်လှူပြီးဆူတောင်းလိုက်မယ်ဆိုရင်ကိုယ့်ရဲ့ထူးထူးခြားခြားကိစ္စတွေအောင်မြင်ဆင်ပြေပြီးမြောက်သွားမယ့်ရက်တွေဖြစ်ပါတယ်။ဂျာရာပြည်နေမွေးဖွားသူများအားလုံးဂျာရာပြည်သားသမီးများအားလုံးစမ်းမချမ်းသာကြိုရှင်ကြပါစေခင်ဗျာ။